ရှိဦးစွာဘုရားသခင်ကျေးဇူးတော်ချီးမွမ်းပါれအားလုံးမင်္ဂလာပါခင်ဗျဒီနေ့တော့လူမျိုးကြီးဖြစ်စီမည်ဆိုတဲ့ခေါင်းစဉ်နဲ့ဝင်ငှတ်သွားမှာဖြစ်ပါれကပောက်ကျမ်းခန်းစနစ်စာပိုက်1မှ3ထိမှာထာဝရဘုရားသည်အာဗျံကိုခေါ်တော်မူ၍တေးပီနဲ့တကွာအမျိုးသားချင်းပေါက်ဖော်များထဲကထွက်ပြီးလင်ငါပြလက်တန်သောပြည်သို့သွားတော့ငါသည်တင့်ကိုလူမျိုးကြီးဖြစ်စီမည်ငါကောင်းကြီးပေး၍တင်းနာမကိုကြီးမြတ်စေမည်။တင်းသည်ကောင်းကြီးခံရသောသူဖြစ်လိမ့်မည်။တင်းကိုကောင်းကြီးပေးသောသူကိုငါကောင်းကြီးပေးမည်။တင်းကိုကျိန်ဆဲသောသူကိုငါကျိန်ဆဲမည်။တင်းအပြင်လဲလူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်လို့ပြောတာတွေ့ရတယ်။အာဗျံဆိုတဲ့ပုဂ္ဂိုလ်ဟာ BC 2300ခန့်မှာခါလဒဲပြည်အခုအီရန်နိုင်ငံမှာနေထိုင်ခဲ့တဲ့ဟီဘဲလူမျိုးတယောက်ဖြစ်ပါတယ်။ထိုဒေသမှာနေကြတဲ့လူတွေနဲ့သူ့ရဲ့ဘိုးဘီတွေအားလုံးကယုတ်ထုစင်ထုဖယားကိုကိုးကွယ်ကြပေမဲ့သူကတော့ထာဝရဖယားကိုယုံကြည်ကိုးကွယ်တော်သူဖြစ်ပါတယ်။ဒါကြောင့်ဘုရားသခင်ကကာနန်ပြည်အခုအစ္စရယ်နိုင်ငံပါလက်စတိုင်းဒေသသို့အာဗျံကိုခေါ်ထုတ်လာပြီးဒီနယ်မြေကိုမင်းသားစဉ်မျိုးဆက်ကိုငါပိုင်ပေးမယ်မင်းကိုလူမျိုးကြီးဖြစ်စေမယ်ဆိုတဲ့ဂရိပေးတာဖြစ်ပါတယ်လူမျိုးကြီးနဲ့လူအများကြီးနဲ့ကမတူပါဘူးအာဗျံရဲ့အမွေခံသားဖြစ်တဲ့ဂျူးလူမျိုးကိုကြည့်ပါသူတို့ဟာလူအများကြီးမရှိကြပေမဲ့လူမျိုးကြီးဖြစ်ကြပါတယ်ကမ္ဘာသိပ္ပံပညာလောက IT နည်းပညာလောကစီးပွားရေးလောကမှစပြီးတော့မှကမ္ဘာလောကရဲ့နယ်ပယ်တော်တော်များများကိုသူတို့ကဥဆောင်နေကြောင်းတွေ့ရမှာဖြစ်ပါတယ်။ထုံမျက်မကပါဘူး။ဂျူးမျိုးနွယ်အဖျင်းလောကီသားများကိုအပြစ်ငရဲကကယ်တင်မဲ့ယေရှုဖခင်ဟာလူစားတိခံယူခြင်းအဖျင်းလူမျိုးတကာတို့ဟာအပယ်ငရဲကလွတ်ပြီးတော့မှကောင်းကင်ဘုံသို့ဝင်စားခွင့်ကောင်းချီးမင်္ဂလာကိုခံရကြတယ်ဆိုတာတွေ့ရပါတယ်။ဒီထိပြန်ချုပ်တဲ့အခါမှာတော့အာဗျံကိုဘုရားသခင်ကလူမျိုးကြီးဖြစ်စေရတဲ့အကြောင်းဟာအာဗျံကဖယားသခင်ကိုယုံကြည်လို့ဖြစ်ပါတယ်။တခြားအကြောင်းပြချက်မရှိပါဘူး။ဒါဆိုရင်သင်ဟာယုံကြည်သူဖြစ်တယ်ဆိုရင်အာဗျံရဲ့လူမျိုးကြီးကောင်းကြီးမင်္ဂလာကိုခံရပြီဖြစ်ပါတယ်။ဂလာတိခန်းသုံးစာပတ်14မှာအကြောင်းမူကားအာဗျံခံရသောကောင်းကြီးမင်္ဂလာသည်ယေရှုခရစ်အဖင်တပါးမျိုးသားတို့၌တပါးမျိုးသားဆိုတာကျွန်တော်တို့ကိုပြောတာတယောက်တည်းဖြစ်၍ငါတို့သည်ကရီတော်နဲ့ရှင်တော်ဝိညာဉ်တော်ကိုယုံကြည်ခြင်းအပြင်ခံရမည့်အကြောင်းတည်းလို့တွေ့ရတယ်။အာဗျံရဲ့ကောင်းချီးမင်္ဂလာဖြစ်တဲ့လူမျိုးကြီးဖြစ်စေမယ်ဆိုရက်ကရီတော်ဟာတပါးမျိုးသားများဖြစ်တဲ့ကျွန်တော်တို့အတွက်တန့်ရှင်တော်ဝိညာဉ်တော်ဖြစ်တယ်။ဒါကြောင့်လူမျိုးကြီးဘယ်လိုဖြစ်စေတယ်လဲဆိုရင်တော့တန့်ရှင်တော်ဝိညာဉ်တော်ပေးပြီးတော့မှလူမျိုးကြီးဖြစ်စေတာဖြစ်ပါတယ်။ဆိုရက်ကတော့သင်ဟာယေရှုကိုယုံကြည်သောအပြင်တန့်ရှင်တော်ဝိညာဉ်တော်ကိုခံရတော်သူဖြစ်တော်ကြောင့်တင်ဟာလူမျိုးကြီးဖြစ်တယ်လို့ပြောနေခြင်းဖြစ်ပါတယ်အကျွန်ဖြစ်ရောင်းစားခြင်းခံရတဲ့ယောသတ်ဟာတန်ရှင်သောဝိညာဉ်တော်ခံရတဲ့အခါမှာတကဘာလုံးကိုအငတ်ဘေးကကယ်တင်တော်သူဖြစ်လာတယ်တိုးချောင်းသားမောရှေဟာတန်ရှင်သောဝိညာဉ်တော်ခံရတဲ့အခါမှာလူနှစ်တန်းကျော်ကိုအီဂျစ်ဂျွန်ဘွားကနေကယ်တင်လာတဲ့သွေးကောင်းကြီးခေါင်းဆောင်ကြီးဖြစ်လာပါတယ်ကေတော်ဟာတန်ရှင်တော်ဝိညာဉ်တော်ကိုခံရတဲ့အခါမှာယံသူနှစ်သိန်းကျော်ကိုလူ300နဲ့အောင်နိုင်တယ်ဆိုတာတွေ့ရပါတယ်။သူကြောင့်သားဒါဝိဟာတန်ရှင်တော်ဝိညာဉ်တော်ခံရတဲ့အခါမှာရှမ်းရှမ်းတောက်ဘုရင်တစ်ပါးဖြစ်လာတယ်ဆိုတာတွေ့ရပါတယ်။အေဝံဂေလိတရားမဟောရဲပဲအထက်ခန်းမှာပုံနေတဲ့တမန်တော်များဟာတန်ရှင်တော်ဝိညာဉ်တော်ကိုခံရတဲ့အခါမှာကဘာအနတ်အေဝံဂေလိတရားဟောတဲ့ဆရာတွေဖြစ်လာကြတယ်ဆိုတာတွေ့ရပါတယ်။ဆရာကတော့တန်ရှင်သောဝိညာဉ်တော်ခံရတဲ့လူမျိုးကြီးဖြစ်တဲ့သူတယောက်အားဖြင့်လူအများကြီးဟာကောင်းကြီးမင်္ဂလာဖြစ်ကြတယ်လို့ပြောနေခြင်းဖြစ်ပါတယ်။ဒါကြောင့်ဓမ္မမိတ်ဆွေတင့်ပဝန်းကျင်မှာတည်နေတဲ့မြို့ရွာမှာနိုင်ငံမှာပြဿနာတက်နေတယ်ဆိုရင်ထိုပြဿနာပြည်လည်ဖို့အတွက်အဖြေဟာသင်ဖြစ်လာလိမ့်မယ်။လူတွေဆင်းရဲဒုက္ခရောက်နေတယ်ဆိုရင်သူဆင်းရဲဒုက္ခထဲကနေလွတ်မြောက်ဖို့အဖြေဟာသင်ဖြစ်လာလိမ့်မယ်လို့ကျွန်တော်သတိပြုအပ်ပါတယ်။ငါတယောက်ထဲနဲ့တော့ဘာမှမတတ်နိုင်ပါဘူးလို့မထင်ပါနဲ့
ဖျားသခင်ကလူအများကြီးကိုကောင်းကြီးဖြစ်စေဖို့လူမျိုးကြီးဖြစ်တဲ့တယောက်တည်းသောသင်ကိုအသုံးပြုခြင်းအပြင်သူ့ရဲ့ဂုဏ်ကျေးရောကိုထင်ရှားစေခြင်းနဲ့ဆိုတော့နားလည်ပါ။ဒါကြောင့်ငါတို့ယုံကြည်သူတွေကလူနည်းစုဖြစ်တဲ့အပြင်နှုတ်ကပတ်တော်နဲ့ညီရက်တီတဲ့သူဟာငါတယောက်ပဲရှိတယ်ဆိုပြီးတော့မှအာမငယ်လိုက်ပါနဲ့။ငါတယောက်တည်းဖြစ်ပေမဲ့တန်ရှင်တော်ဝိညာဉ်တော်ခံရတဲ့လူမျိုးကြီးဖြစ်တယ်ဆိုပြီးတော့မှကိုယ့်ကိုပြန်ပြီးတော့မှအားပေးပါလို့ကျွန်တော်ခွန်အားပေးရပါတယ်။သင်ကိုကောင်းကြီးပေးတော်သူကိုငါကောင်းကြီးပေးမယ်။သင်ကိုချိန်ဆတော်သူကိုငါချိန်ဆမယ်လို့ပြောတာတွေ့ရတယ်။ကျွန်တော်ကကောက်ချစ်တဲ့သူနဲ့တော့ခက်ခွာခွာလေးနေတတ်ပေမဲ့လူတွေနဲ့အသင့်တင့်နေခြင်းကိုပြုစုတတ်တော်သူဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ပါဝင်တဲ့အသင်းတော့ကျွန်တော်ပါဝင်တဲ့အဖွဲ့အစည်းလူပုဂ္ဂိုလ်များဟာကောင်းကြီးမင်္ဂလာဖြစ်ကြတယ်ဆိုတော့တွေ့ရပါတယ်။တစ်ဖက်မှာလည်းကျွန်တော်ကိုချိန်ဆတော်သူလည်းရှိတတ်ပါတယ်။ဒါပေမဲ့သူတို့ကိုကျွန်တော်ကပြန်မချိန်ဆပါဘူး။ဖျားသခင်ရဲ့လက်ထဲမှာပဲအပ်ပါတယ်။အမျက်တော်ကိုအခွင့်ပေးလိုက်ပါတယ်။ဒါကြောင့်ကျွန်တော်ကိုချိန်ဆတော်သူထော်လော်ကန့်လန့်လုပ်တော်သူဟာဖျားသခင်ချိန်ဆခြင်းကိုခံရတယ်ဆိုတာအရှင်ပဲတွေ့ရတတ်ပါတယ်။ဖျားသခင်ချိန်ဆခံရတော်သူဟာဘာဖြစ်မယ်ဆိုတာကိုယ့်အကိုယ်သာစဉ်းစားကြည့်ပါ။ဒါကြောင့်ဓမ္မမေဆွေသင်ဟာတန်ရှင်သောဝိညာဉ်တော်ခံရသောယုံကြည်သူဖြစ်သောကြောင့်အာဗျံရဲ့လူမျိုးကြီးကောင်းကြီးမင်္ဂလာကိုခံရတော်သူဖြစ်ပါတယ်။ဒါကြောင့်သင်ဟာလူမျိုးကြီးဖြစ်ပါတယ်။မှတ်ထားပါသင်ဟာလူအများကြီးမဟုတ်ပေမဲ့လူမျိုးကြီးဖြစ်ပါတယ်။သင်ကိုကောင်းကြီးပေးတော်သူကိုဘုရားသခင်ကောင်းကြီးပေးမယ်။သင်ကိုချိန်ဆတော်သူကိုဘုရားသခင်ကချိန်ဆမယ်။သင်ဟာလူမျိုးကြီးဖြစ်သောကြောင့်သင်အဖြစ်လူအများကြီးဟာကောင်းကြီးမင်္ဂလာကိုခံရကြလိမ့်မယ်လို့ပြောကြရင်းနဲ့နေကုန်ချောပါတယ်။ဖျားခင်နေတဲ့ကိုကောင်းချီးပေးပါစေတော့အာမင်